LGBT တရားဖြစ်နေလို့ဘေးပတ်ဝန်းကျင်ကအကျန်ဖိနှိပ်ကိုလို့ကိုယ့်ကိုဆူဆိုင်းလုပ်ပြီးတတ်သေးသွားတယ်လည်းရှိရတယ်ကျွန်တော်သူနဲ့အမှတ်တရခီးစဉ်တစ်ခုသွားတိုင်းသွားတိုင်းကျွန်တော်ကိုယ်တိုင်ပကြီဆွဲပြီးပေးတဲ့ postcard လေးရှစ်ခုလုံးပေးပြီးနေလောက်ပြီဒီဘာပြန်လာပြီစီးပွားရေးလုပ်အမြဲပြောဒါပေမဲ့အခုအချိန်နေနဲ့ပြန်လာဖို့ကလည်းဘယ်လိုနည်းနဲ့မှမဖြစ်နိုင်ဩဂုတ်လ10ရက်2021မှာသူဟာကျွန်တော်ဘဝတွေမမျှော်လင့်ပဲရောက်လာခဲ့တယ်လက်ဘင်းဆိုတဲ့ club မှာတယောက်ကိုတယောက်မျက်လုံးချင်းစိုက်ကြည့်နေသူဘေးနားရောက်လာနှုတ်ဆက်ပြီးကျွန်တော်နှာခေါင်းကိုသူနမ်းရင်းကျွန်တော်တို့စတင်တွေ့ဆုံခဲ့တာဒါကျွန်တော်တို့ရဲ့ဇလန်းအစပေါ့ကျွန်တော်အခုဒီ New York မှာနေရပါတော့မြန်မာပြည်ပြန်ရောက်ဖြစ်တာလေဒီနေ့လောက်တော့ရှိသွားပြီပေါ့ပြန်လာမယ်ပြန်လာမယ်အခုကျတော့လေပြန်လာဖို့ကလည်းဝေးတော့တယ်လို့ပဲကျွန်တော်အခုတော့မြန်မာပြည်လည်းသတိရပါတယ်အေးကမိသားစုတွေရောတငယ်ချင်းတွေလည်းသတိရပါတော့ပြည်သက်တွေလည်းသတိရတယ်ဆိုတော့အခုကြာခင်မှာကျွန်တော်ရဲ့ဖန်တီးမှုအသက်တွေတစ်ခုလည်းပြည်သက်ကိုလည်းစပြမယ်ဆိုတာနဲ့အခုအဲ့ဒါလည်းစပြီးတော့ ready ဖြစ်တော့မယ်ဆိုလေအခုဖန်တီးနေတဲ့ပြည်သက်တော့ဖန်တီးမှုအသက်ကကျွန်တော်ရဲ့ပထမအဦးဆုံးလုံးချင်းဝတ္ထုပေါ့နော်အချစ်ဝတ္ထုဒီမှာတိုင်းပြောရရင်ဒါကိုယ့်ရဲ့တကယ်ဖြစ်ရမှန်ဟုတ်ပဲစာအုပ်ထဲမှာထားရေးထားပါတော့စဉ်းစားရတာ risk လေးများတယ်ပေါ့နော်ဒါပေမဲ့ဟိုသူသဖြင့်ကရည်ရွယ်ချက်တွေကတော့အများကြီးပဲအဓိကအကြောင်းရဲ့ဒီကျွန်တော်နှစ်ယောက်ရဲ့အချစ်ဇလန်းကိုစာအုပ်ထဲမှာရေးရလားအောင်ဇလန်းမတူဖို့တွေ့တယ်ကြိုက်တယ်ရန်နေဖြစ်တယ်ဖွဲသွားတယ်အဲ့လိုမျိုးမဟုတ်အဲ့ဒါတပိုင်းပေါ့နော် Central Park မှာနှစ်ယောက်သားတူတူပြေးခဲ့တဲ့ညတည်းက I love him သူနဲ့တူတူရှိခဲ့တဲ့နေ့ရက်တိုင်းကိုရင်ခုန်ဖိတ်လှရှားမှုတွေနဲ့ပြင်းထန်နေအောင်ကျွန်တော်ဖန်တီးခဲ့တယ်ဒါတကယ်ရုပ်ရှင်တကားလို့ပဲပြန်စဉ်းစားကြည့်လိုက်လေအဲ့ဒါတပိုင်းပြီးတော့နောက်တစ်ခုကကျတော့ကျွန်တော်အနုပညာလုပ်နေတယ်လေဝေးကွာနေတာကြာပြီကြာပြီးတော့ပိတ်သက်တယ်လို့လည်းကျွန်တော်ရှိတဲ့ပိတ်သက်တယ်လည်းရှိနေသေးတယ်ဒါပေမဲ့အခုချိန်မှာလည်းဘာမှရုပ်ရှင်တွေပြန်မရိုက်နိုင်ဘူးဆိုတော့ဒီဟာလေးကပိတ်သက်တယ်ထွက်လဲအမှတ်တရပါလို့ပြောနောက်တစ်ခုမြန်မာနိုင်ငံမှာဒီ LGBT တွေအတွက်ဝတ္ထုစာအုပ်ကတိတ်မရှိဘူးလေအများကြီးမရှိဘူးတကယ်တကယ် LGBT ဆိုတာလူတော်ကမှတကယ်ရှိနေတူကြီးကျွန်တော်တို့သိသွားလဲဆက်ဆက်ရှိနေမှာပဲဒါပေမဲ့မြန်မာနိုင်ငံမှာကြတော့ LGBT တယောက်ဖြစ်နေတာကိုအခုချိန်ဒီပြည်သူဆက်ဆံတာအများကြီးရှိနေသေးတယ်သူတို့ရဲ့အချစ်တွေသူတို့ရဲ့ relationship တွေဆိုရင်အလောင်ပြောင်းခံရတယ်အထူးသဖြင့်ကျွန်တော်ဆိုလဲအများကြီးပြောဆိုခံနေရတာဒါပေမဲ့လူတိုင်းကနောက်လို့ပါလူတိုင်းချစ်တတ်ကြပဲလူဆိုတာအချစ်ဆိုတာရှိရလူတိုင်းလဲကိုချစ်တဲ့လူနဲ့တူနေချင်းကြပြီးသားစုဆိုတာဖြစ်ချင်းကြတယ်ကျွန်တော်လဲအဲ့လိုပဲပေါ့နော်အဲ့လိုဆိုတော့ဒီအပြင်မှာတကယ်ရှိနေတဲ့ life တွေ relationship တွေဒီ LGBT ရဲ့ဘာဘွားအကြောင်းတွေကိုကျွန်တော်စာအုပ်ထဲမှာချပြပြီးရွေးချက်ကလည်းမြန်မာနိုင်ငံမှာအဖြစ်အပျက်နဲ့ဒီလူတွေဒီလိုလူတွေအပေါ်ပို့ပြီးနားလည်မှုတိုးလာတာပကြဆက်ဆက်နိုင်ရော်လဲလာပေါ့နော်ပကြဆက်ဆက်နိုင်တဲ့အပေါ်မှာဆက်ပြောရရင်LGBT တယောက်ဖြစ်နေလို့ဘေးပတ်ဝန်းကျင်ကအကျန်ဖိနှိပ်ကိုလို့ကိုယ့်ကိုယ်ဆူဆိုင်းလုပ်ပြီးတတ်သိသွားတယ်လည်းရှိရတယ်ဟုတ်ဆိုတော့အဲ့လိုမျိုးလည်းမဖြစ်သင့်ဘူးနော်အဲ့ဒါတပိုင်းပေါ့နောက်တစ်ခုကျတော့လေဟိုအမှန်တမ်းယူသားတာပြောရရင်ပေါ့နော်ဟိုကျွန်တော်အားပေးနေပရိသတ်တွေလည်းအများကြီးရှိတယ်ပြီးတော့ဒီစာအုပ်လေးကထွက်လာရင်လည်းဟို LGBT အတွက်တကယ့်ကိုခေါ်အားဖြစ်เสียသူတို့ကိုသူတို့ပုံပြယုံကြည်မှုလည်းရှိတော့မယ်ပြီးတော့လည်းအမှတ်တရလေးလည်းရှိမယ်ပြီးတော့အချက်ဆိုတော့ညာဟိုတစ်ခုကဒီယောက်ျားနဲ့မိန်းမပေါ့ယောက်ျားချင်းမှလည်းဒီလိုမျိုးဒီနေတဲ့အချက်တွေရှိတယ်ဆိုတာလည်းတချို့ဒီเกมဟုတ်တဲ့လူတွေဖတ်ရလဲနားလည်မှုကိုတက်ရောက်ပဲပေါ့နောက်တစ်ချက်ကကျတော့ကျွန်တော်ဒီစာအုပ်ကိုရေးပစ်တဲ့အကြောင်းပါလဲဆိုတော့ကျွန်တော်အမိကြောင့်လည်းပါတယ်ဒါအမှန်တမ်းပြောပြအောင်အမိရောက်ပါလဲဆိုလို့ဆိုတော့ဟိုအိမ်မှာလည်းဒီအမှန်တမ်းပြောရဲဟိုအဖေကင်ဆာဆဖြစ်တဲ့ရပေါ့နော်အိမ်ကအပေါင်မျိုးဈေးကူတာကြာပြီဟာအဖေမဆုံးခင်နဲ့အဖေဆုံးသွားတာက6နှစ်ရှိပြီအဲ့တော့နှစ်တည်းကြာတော့အိမ်ကိုလည်းခုထိဟိုပြန်ပြေးဆက်မပြေးနိုင်သေးဘူးလေအမေလည်းဟိုဒီအကျွေးတွေမှာပဲလုံးနဲ့ချလိုက်နေတော့ကိုလည်းအဝေးကနေအများကြီးမစီနေတာပြန်မကိုလည်းဒီနိုင်ငံမှာလည်းတော့ကာမဝန်ထမ်းပဲဆိုတော့လေမြန်မာပြည်ပြန်လာပြီးစီးပွားရေးလုပ်အမေပြောဒါပေမဲ့အခုအချိန်နေနဲ့ပြန်လာဖို့ကလည်းဘယ်လိုနည်းနဲ့မှမဖြစ်နိုင်တော့ဒီစာဖြစ်ချင်တော့အရာတိုင်းကဖြစ်ဖို့အကြောင်းကံပါလာလို့ဖြစ်တယ်လို့ပဲကျွန်တော်ခံယူရပါတော့မနေ့ကသူနဲ့တောင်တွေ့ခဲ့အခုချိန်မှာကျွန်တော်ဘယ်လိုမျိုးနေတဲ့
အိမ်ဘလို့ပြန်ကူညီပေးပြင်နေမလားကျွန်တော်မပြောတတ်ဘူးပေါ့။ဒါပေမဲ့ဒီလိုအခြေအနေနဲ့ဖြစ်လာပြီးတော့ရှင်းပြီးသွားတယ်။ရှင်းပြီးတဲ့ပုံမှာလည်းဇလန်ကပုံမှန်တပ်ပြေးဝိတာချစ်ချိုက်ကိုရပုံပဲ။သူတို့မြောက်ဇလန်ဆန်း။အဲ့လိုဆိုတော့အဲ့ဒီဟာလေးကိုလည်းပရိသတ်ကိုချပြန်ပရိသတ်လည်းသဘောကျသလို entertainment လည်းဖြစ်သလိုသင်ကန်းစာယူကြရလည်းများရယ်။ကျမ်းမာရေး knowledge ပြည်လည်းများရယ်။အဲ့လိုမျိုးဆိုတော့ပြောရရင် shoot out လောက်ဆိုတာနေဒီဟာလေးကထပ်ကိုပြောလို့ဖြစ်လို့ပြိသက်အားပေးတဲ့ပုံမှာလည်းတစ်ဖက်ကြားလာတဲ့ဝင်ဝင်နဲ့ကိုယ်အိမ်ကအကိုမိသားစုကိုကျွန်တော်ပြန်ပြီးအကူအညီပေးနိုင်မှာပေါ့နော်။ဒါအီမန်တော်သစ္စာကကျွန်တော်အမေကိုချစ်တော်သားတယောက်ဖြစ်တဲ့တော့ကိုယ်ဘလိုနည်းနဲ့ပဲဖြစ်ဖြစ်ကိုယ်အမေကိုလိုပြန်ကူညီရမယ်ကြောင့်စဉ်းစားတာပေါ့နော်။အဲ့တော့ဒီဟာလေးတစ်ခုကိုပြောရရင်ကိုယ်ဘဝတစ်ခုလုံးကိုယ်နှလုံးသားတစ်ခုလုံးရင်းပြီးတော့ကိုယ့်ရဲ့ပြောရတဲ့အတွင်းရေးပေါ့နော်။ရင်းပြီးတော့ဒါမဲ့ဒီအတွင်းရေးကိုရင်လိုက်တယ်ဆိုပေမဲ့ဒီဇလန်းကဖတ်တဲ့လူတွေအတွက် inspiration ဖြစ်ပါဘူး။အဲ့တော့သိကြပါ။ဘာဖြစ်လို့လဲဆိုတော့အဲ့ဒါကြောင့်မလို့လဲကျွန်တော်ရဲ့အကြောင်းရင်းအမှန်ကိုမဆက်ကြပဲနဲ့ပုံပုံလေးချပြမယ်ဆိုပြီးဆုံးဖြတ်ချင်ချလိုက်တာ။ငါကိုရီးယားလည်းပုံပုံလေးချပြကြတော့ကိုယ့်ကိုဂေးဆိုတာပြောခဲ့တယ်။အခုလည်းအဲ့တိုင်းပဲကျွန်တော်ညကျွန်တော်ဘာမှတော်ဝဲထားတာမရှိဘူး။အမှန်အတိုင်းပဲချပြပြီးတော့ဇလန်းလေးရဲ့ချစ်ဖို့လည်းကောင်းတယ်၊ရှိစရာလည်းကောင်းတယ်၊ဆက်ပြပိုင်းလေးလည်းပါတယ်။ပြီးတော့တကယ် dramatic ဖြစ်စိတ်ဝမ်းနဲ့ပူဆွေးစရာလည်းပါတယ်ဆိုတော့အကုန်လုံးတရားသောက်ပါတော့အချက်ဒီ LGBT ဝိသုသာလေးဖြစ်မှာပြင်တော့ကကျွန်တော်ငယ်လေးကစာရေးရဟောသနာပါတယ်စကူတိုင်းကစာကိုကောင်းမွန်မွန်ရေးတတ်တယ်ပေါ့နော်ညကိုယ့်ကိုလည်းရေးနိုင်တယ်လို့ယုံကြည်တယ်အဲအကြောင်းလည်းပါခက်ခဲအများကြီးပဲမဟိုအဖေကန်ဆာစဖြစ်တော့မြန်မာနိုင်ငံမှာဒါကိုရီးယားတိုင်းပြည်နေထားနဲ့ဟိုကင်ဆာမြန်မာနိုင်ငံမှာကုကမလွယ်ဘူးမလွယ်တော့အဖေကဘန်ကောက်ပေါ်သွားကုတာကုတော့ဈေးတရာအရင်ကုန်တယ်ဒါပေမဲ့အဖေအချင်းတော့ချနိုင်နေချနိုင်ပေမဲ့လည်းအဲ့နောက်ပိုင်းအမေကအိမ်ကိုပေါင်ပေါင်ပြီးတော့ဟိုဈေးဆက်ကုတယ်ပေါ့နော်နောက်ကျတော့စီးပွားရေးကလည်းကိုဗစ်တည်နေအကုန်လုံးထိုးကျတယ်ထိုးကျနိုင်ငံရေးရှိနေအကုန်လုံးထိုးကျတဲ့ခါကျတော့ပို့ပြီးတော့အကျွေးတွေများလာပေါ့များလာပြီးတော့တနေ့တနေ့လည်းအမေတို့ဒီသူစိတ်ညစ်နေတာကိုကြည့်ပြီးတော့ကျွန်တော်မကြည့်ရဘူးမကြည့်ရတော့ကိုဘလူနေနဲ့ကိုဒီဟာကိုကူညီပေးနိုင်မလဲပေါ့ဘယ်လောက်ပဲဖြစ်ဖြစ်ပေါ့အဲ့တော့ကို့မှာရှိတာလေကိုလည်းဒီနိုင်ငံမှာဟိုချမ်းသာနေရပေါ့လေအဲ့တော့ကိုလည်းတန်းနိုင်တဲ့လောက်ကိုငါ့ကိုချစ်တဲ့ပိတ်သက်တွေရှိရပေါ့နော်ငါ့ကိုငါဂေးဖြစ်နေတဲ့ဟာကိုငါဘက်ကနေမမမရက်တီပေးတဲ့ပိတ်သက်တွေလည်းရှိရပြီးတော့နောက်တစ်ခုကဒီကျွန်တော်ရဲ့အခြေစပ်အကြောင်းဆိုတော့ဘယ်သူနဲ့ကြိုက်မှာသတင်းညာရေးကြဆိုတော့အော်ဒီကျောင်းဖိမန်သားတူရဲ့ရှိရတော့ဒီဟာလေးကိုငါပြောလို့ကျွန်တော်နှစ်ယောက်အကြောင်းလည်းခုနပြောခဲ့သလိုပဲဇလန်းလေးကကျွန်တော်နှစ်ယောက်အကြောင်းပြန်တွေးလိုက်ဇလန်းရုပ်ရှင်လာလို့ပဲဆန်းတယ်ပေါ့နော်ဆန်းတဲ့အပိုင်းပေါ့အပိုင်းပြောင်းမှာဒါဟိုသဘောတူတူလို့ပြန်တွေးကြည့်လိုက်ရင်တကယ်လူတွေအတွက် inspiration ဖြစ်เสียစာအုပ်လေးတစ်ခုပြီးတော့ရင်ထဲထိနိုင်ကိုအားလေးဟာလေးတစ်ခုဆိုတာကျွန်တော်ယုံကြည်တယ်အဲ့ဒါကြောင့်မလို့လဲအားကိုဖန်တီးမယ်ဆိုပြီးတော့တုံးပြည့်ချရတယ်ဒါပေမဲ့ပြောတာလွယ်ပေမဲ့တကယ်တကယ်မလွယ်ဘူးအခုလည်းအချောတက်ဖို့လိုသေးတယ်ဒါပေမဲ့ရေးတဲ့နေ့တိုင်းကိုကျွန်တော်ငိုရတယ်ဘာလို့ဆိုလူတွေကကွဲသွားတာသိပြီးသားပဲဟုတ်စာအုပ်ကိုပေါ်ဝဲခင်နဲ့သူတို့ကကွဲသွားတာသိပြီးသားပဲဒါပေမဲ့ဘာကြောင့်ဒီလောက်ထိချင်းမိသွားလဲဘာကြောင့်ကွဲသွားလဲဘလို့အခြေအနေတွေဖြစ်ခဲ့ရလဲပြီးတော့ဘလောက်ထိ romantic တွေဖြစ်ခဲ့ရလဲပေါ့နော်ဟိုအဲ့အရာတွေနဲ့တော့ပြိတ္တကိုဆွဲဆောင်ပေါ့နော်ဆွဲဆောင်ဆိုပါလေအဲ့ဒီဘာအကုန်ပါလေကျွန်တော်ဟိုသူချားရိုင်းနဲ့မတူကိုလည်းကြီးသားရိုင်းထားခဲ့ first like ဖြစ်အောင်မတူသူနဲ့အဲ့လိုဆိုတော့အဲ့ဒါမို့လဲပါပါတယ်ဆန်ဒီဘုံဆုံးဖြတ်ချက်ချလိုက်တာရေရွက်တဲ့အများကြီးပဲပြီးနောက်တစ်ခုကကျတော့သူ့ကိုလည်းမတရားပေါ့နော်ဒါလည်းသူ့မွေးနေ့မှာ16ပြည့်နေ့မှာကျွန်တော်ဒီစာအုပ်လေးကိုထွက်မယ်ဆိုပြီးတော့ announce လုပ်လိုက်အကြေညာလိုက်တယ်ပေါ့အဲ့ဒါသူ့ရဲ့မွေးနေ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်သူ့ကိုမွေးရဆောင်ရေးသူ့ပေးခြင်းတယ်ပေါ့ဘာဖြစ်လို့ပြောင်းလဲမသိဘူးကိုပစ္စည်းတစ်ခုပြင်လဲလက်ခံမှာမဟုတ်တော့ဘူးခင်ဗျာအဲ့ဒါဆိုတော့ဒါပေမဲ့တနေ့အချိန်တော့သူပြောပါတယ်တကယ်ချင်းလို့ပဲကျွန်တော်ဘာပြန်လာမယ်တဲ့ဆိုတော့ဘာဖြစ်ကျွန်တော်ဘက်ကပေးလိုက်တာဒီစာအုပ်ကိုဖတ်လိုက်တဲ့သူတွေဒီအေဂျာတော့သူ့ရဲ့ character ကိုချက်သွားလိုက်မယ်
ပြီးတော့သူဒီလူတွေအတွက် inspiration တယောက်ဖြစ်လိမ့်မယ်ဆိုတော့ကျွန်တော်သူ့ကိုပေးခြင်းနဲ့မွေးလက်စားအရာ inspirational love ပေါ့နော်အဲအချက်နဲ့သူတွေဒီကမေတ္တာတရားနဲ့ inspiration ကိုသူ့ရဲ့တသက်ဆောင်မွေးလက်စားပေါ့ဆိုတော့ဒီစာအုပ်ကကျွန်တော်သိသွားလဲရှိနေမှာပဲလေပြီးတော့စာအုပ်တွေအဝေးထုစာအုပ်တွေရုပ်ရှင်တွေဆိုတာကျွန်တော်ရင်ထဲမှာတချို့ကားတွေဆိုရင်ထဲမှာကျန်နေခဲ့ဒီတဲမှာစကောင်းနေတဲ့ရုပ်သေးဇာတ်လမ်းတွေဆိုတာအဲ့တော့ဒီဟာလေးကလည်းကိုယ်လည်းမျက်ရည်ပေါင်းမျိုးများစွာနဲ့ရေးခဲ့တာတခုကလည်းပိတ်သက်ရင်ထဲမှာခံစားချက်ချင်းတိုက်ဆိုင်တဲ့သူတွေဒီကိုယ်လိုပဲအတွေ့အကြုံရှိခဲ့ဘူးတွေအကုန်လုံးကျင့်တဲ့ထိရောက်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါစာအုပ်ကလည်းတိုက်တယ်ကတော့အင်္ဂလိပ်လိုဖြစ်နေတာမြန်မာလိုပဲရေးထားတာအဲဒါပေမဲ့မြန်မာလိုတိုက်တယ်ကတော့166ရဲ့ dictionary ပေါ့နော်ဒါပေမဲ့အင်္ဂလိပ်လိုရပိုလာသလား166 day with you ပေါ့နော်အဲ့ဒါလေးကနည်းနည်းပိုလာလာအဲ့ဒါနဲ့တိုက်တယ်ကတော့အင်္ဂလိပ်လိုပဲပြေးမှာဒါပေမဲ့ရေးထားတာတော်လုံးဥပမာလိုပဲကြီးတဲ့အပိုင်းပါလေသူနဲ့စပြီးတော့တွေ့ရခြင်းစပြီးတော့ချက်လုပ်ခဲ့တဲ့ဒီ text message အကုန်လုံးဓာတ်ပုံတွေအကုန်ပြန်ကြည့်ပြီးတော့အပြင်မှာအဖြစ်ခဲ့တဲ့ဟာကိုဝိတုနေနဲ့ပြန်လုပ်သွားတာဆိုတော့ပြီးတော့အဲ့ဒါဝိတုဆိုတဲ့အပိုင်းပါလေတမျက်နာပြီးတမျက်နာတောက်လျှောက်ဖတ်ခြင်းတော့ကအခန်းသက်ကအချိန်ဆက်မိဖို့လည်းလိုပြီးတော့အတန်ဖို့အနေနဲ့တက်ကြရလည်းရှိသေးတယ်ပြီးတော့ dialogue တွေလည်းရှိသေးတယ်ကျွန်တော်အပြင်မှာမပြောခဲ့တာတွေလောက်ကျန်နေတယ်ပြီးတော့မြေထည့်ပြီးရေးခြင်းအဲ့တော့အရင်လဲတကယ်တကယ်လုံးကြီးမှာခက်လဲခက်ခဲသလိုဒီ text message အဟောင်းလေးပြန်ဖတ်ရင်မျက်ရည်ပေါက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 ်ချာစိတ်အချုပ်ရတဲ့ဆိုကျွန်တော်မခံပါနိုင်တော့လေရက်ထားလိုက်3 4ရက်မရေးဘူး။ဘာလို့ဆိုတော့ကိုယ်နှလုံးသားကလည်းလူကဒီပုံပြန်အရင်လိုပဲလူရဲ့ပိုင်းမှာအရင်တော့လည်းအသေးကွယ်ဘူးတာပေါ့နော်အသေးကွယ်လိုက်ထားပါတော့ဒီတယောက်ကိုဟိုအရင်ထဲကနေခဏမေးပြစ်စားခြင်းလဲဆိုရင် blog လုပ်ရလုပ်လိုက်မယ်သူ့ရဲ့ tag team ဖတ်တော့ဓာတ်ပုံထောင်းနေမကြည့်တော့ဆိုလူကခံနိုင်ရရှိအောင်ခုကျတော့ကိုလို့ရှိနေရွေးချက်ကအရှိမပြောပဲသလိုပဲအဓိကအမေကိုပြင်နေတာပေါ့နော်အဲ့ဒါပထမဆုံးအပိုင်းပေါ့ပြီးနောက်တစ်ခုအမှုပညာလောကပြင်လာနေတာပေါ့မြန်မာနိုင်ငံ LGBT အတွက်ဒီရှားပါတဲ့ဂေးဝတ္ထုတွေကတအုပ်ဖြစ်သွားအောင်ပေါ့နော်အဲ့ပန်ဒီမိုးတွေတစ်ခုနဲ့လှုပ်ရှင်တာရေချက်တွေကအများကြီးပါဆိုတော့အဲ့ဒီခါကြီးကြောင့်လည်းကျွန်တော်ဒီခါကိုလုပ်မယ်ဆိုပြီးဒီလမ်းကိုရှောင်ဝင်ဆိုပြီးဆုံးဖြတ်ချတဲ့အပေါ်မှာအရင်စိတ်ထဲမှာလေကိုယ့်ကိုနာကျင်အောင်ကိုယ့်ကိုလှုပ်ပြီးတော့ပဲဒီဟာတစ်ခုဖန်တီးခဲ့ရဆိုတော့အရင်လည်းစိတ်ပင်ပန်းတယ်ပင်ပန်းပြင်ပန်းတယ်အခုကြော်ညာလေးထွက်ပြီးနောက်ပိုင်းပြည်သက်တွေဒီကနေ့တုံ့ပြန်တိုင်းစကြာပြီးထွက်ဖို့ထွက်လာရင်ထွက်ဖို့မစောင့်နိုင်ဘူးလို့အဲ့လိုမျိုးတည်ရပါအားပေးဖို့စောင့်နေပြီးအဲ့ညာလေးသူ့ရဲ့အားကြောင့်လဲဝမ်းသာပါတော့ကိုယ့်ရဲ့ဟိုပျော်ရွှင်ခြင်းတရားတွေဝမ်းနည်းခြင်းတွေပြောင်းလဲသွားတယ်အဲ့ဒီဝမ်းနည်းခြင်းတွေအခုပျော်ရွှင်ခြင်းတွေအစဉ်ပြည်သက်တွေကပေးတဲ့မေတ္တာတွေနဲ့ကျွန်တော်ဘွားတွေမှာအခုတနေ့ဒီ comment လေးဖတ်ပြော်ရကျွန်တော်ပြော်နေရတယ်။အော်ငါဘွားတွေပြောရှင်ချင်းလေးပြောင်းလာပြီလို့ပြောပြောင်းလာတယ်ပြောရှင်ချင်းတွေကလည်းကျွန်တော်ရဲ့ပြည်သက်တွေပဲပေါ့နော်။ပြီးတော့လည်းအမေကိုပြန်ပြောရမေးမှတွေ့လားတော့အခု comment တွေလာပေးကြပြီစာအုပ်ထွက်အားပေးမဲ့လူတွေဆင်းနေတယ်လို့ဆိုတော့အမေလည်းပြော်တာပေါ့နော်။သူလည်းသူ့အတွက်လည်းကိုကူညီတယ်တော့ကျွန်တော်လည်းဝမ်းသာ